ကျွန်တော်တို့ရဲ့ Bami Daily Blog Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်မယ့် video ကတော့ True Jazz Style နဲ့မြန်မာပြည်မှာအတော်ဆုံးအယောင်မြင့်တွေတမတူအကြောင်းပဲဖြစ်ပါတယ်ဒီနေ့ online မှာပြန်လည်လာတဲ့ဓာတ်ပုံတွေကတော့ဖုံးဆိုင်တစ်ခုရဲ့အယောင်မြင့်တွေဓာတ်ပုံတွေပဲဖြစ်ပါတယ်တခြားသောဖုံးဆိုင်တွေလို့ဖုံးကိုအမှုပညာရှင်တွေနဲ့မကြော်ညာပဲကြောက်တင်ဖုံးမှာစာရေးပြီးဆိုင်ရှင်ကိုယ်တိုင်တင်ထားတာကြောင့် social media တွေမှာရေပန်းစားနေတဲ့သတင်းလေးတစ်ပုဒ်ဖြစ်ပါတယ်အောင်ကိုဖုံးဆိုင်အယောင်မြင့်တွေကြော်ညာပုံတွေကိုအတူဆက်လက်ကြည့်လိုက်ကြရအောင်ခင်ဗျာမအားတဲ့ကြားတဲ့တောက်တင်းတုတ်ဖို့ဆိုဖုံးရှိနေဖို့လိုတယ်လာပါအောင်ကိုမိုဘိုင်းမှာဖုံးဝယ်ပါစာမချက်ပဲဖြေလို့စာမေးပွဲအောင်ဖို့မလွယ်တယ်လို့ဖုံးမရှိပဲဖွင့်ကြောင်ဖို့လွယ်ဘူးလာပါအောင်ကိုမိုဘိုင်းမှာဖုံးဝယ်ပါငါအနာမှာနင်းသားရှိရင်အရာရာပြည့်ပြည့်စုံသွားပြီဆိုပြီးဘာဖြစ်လို့ဖုံးလေးပျောက်သွားတာကိုတုံးလေးရက်လောက်ထိုင်စိတ်ညစ်နေတာတော့ကိုတကယ်လိုအပ်တာဘာမှန်းသိပြီဆိုရင်လာပါအောင်ကိုမိုဘိုင်းမှာဖုံးဝယ်ပါချန်စတာကောင်းမှုနဲ့အနွယ်ထားမင်းလဲမဏိဆန္ဒကိုစက္ကန့်အဖြစ်ပဲတုံးရတယ်ချစ်တော်လဲအဖြစ်မမင်းရှာဘူးရှေ့ကလူဘလို့ပဲဝုံးထားခဲ့ပါသေးအာတွန်းကောင်းအပေါက်မကျဲသေးတဲ့ဖုံးကတင့်အတွက်တော့အစ်စ်ပါပဲအနွယ်ထားလို့စိတ်လေးထားတတ်မယ်ဆိုရင်လာပါအောင်ကိုမိုဘိုင်းမှာဖုံးလာဝယ်ပါကျွန်တော်တင်ဆက်ပေးတဲ့ဗီဒီယိုလေးကိုနှစ်တက်ချမယ်လို့ထင်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လေးမနှိပ်ခဲ့ရဘူးဆိုတော့ကျွန်တော်ရဲ့ channel လေးကို subscribe လေးနှိပ်ခဲ့ပြီးတော့တောင်းထုတ်ခြင်းပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်